င်္ဂလာပါခင်ဗျာတန်တရီကျူဆန်ရေးဝစီဌာနဒုဥက္ကဋ္ဌအဖွဲ့ဖက်ဒေတာခေလောင်းမြို့နယ်ရုံးမှာအပတ်စဉ်တင်ဆက်ပေးတဲ့တိပညာတော့ကျူစီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ယခုတင်ဆက်ပေးခြင်းနဲ့တိပညာပေးတော့ကျူကတော့ဝိလုတ္တကွေရောဘာဘာကွေရေးအားလုံးပါဝင်ဆိုရဖေးဆိုတဲ့တိပညာပေးတော့ကျူစီစဉ်ပဲဖြစ်ပါတယ်ဒီစီစဉ်ကိုခေလောင်းမြို့နယ်ကုစီရရှိဦးထွေးရဲနဲ့တပ်ပုံကျွမ်းကျင်တဲ့ပြည်တော်ကအပါဆိုးလို့ကတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကောင်ကဘယ်လိုလဲ။ဝိလင်ကကိုရောကံပါကွယ်ဒီအာပေါ်ဝင်ဆိုရပြီးဆိုတဲ့ပုံပုံနဲ့ဒီဝိလင်ကကိုရောကံကြောင်းလေးဖြစ်ပေါ်ပုံလေးကိုပြောပြပေးပါမယ်။ဟုတ်ကဲ့ပါခင်ဗျာ။ဝိလင်ကကိုရောကံဖြစ်သွားတာတော့ဝိလင်ကကိုရောကံဘုံတည်ဆောင်တဲ့ခြင်ကက်ခံရတဲ့အကြောင်းကိုဖြစ်သွားခြင်းဖြစ်ပါလေ။အဲလိုခြင်ဘွားမရောက်ခင်မှာဘိုးတော်လမ်းဘွားမှာတုတ်တေရှင်မြတ်မှာဝိလင်ကကိုရောကံကိုကောက်ဝဲနိုင်မှာဖြစ်ပါလေ။အင်းတိုင်းတော်တိုင်းရက်ွက်တိုင်းယူတိုင်းမှာကိုလောက်လံနှင်းနေလုပ်ငန်းတွေကိုပြည်သူများအားလုံးဒီတိုင်းနဲ့တဲ့ဆောင်ရွက်ပေးကြမှာဖြစ်ပါတယ်ခင်ဗျာ။တွေးလို့တို့ကိုယောက်ကအကြောင်းလေးပြောပြပေးပါမယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။တွေးလို့တို့ကိုယောက်ကဆိုတော့တွေးလို့တို့ကိုယောက်ကကိုတည်ဆောင်တဲ့ခြင်ကြားကိစ္စရမှုကြောင့်ဦးချက်ချင်းဖြစ်ပါတယ်။အသက်15နှစ်အောက်ကလေးတွေမှာအများဆုံးဖြစ်ပေါ်လာပြီးရှိရမှာဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာတော့အသက်3နှစ်မှ7နှစ်ကျော်ကလေးများအများစုဖြစ်ွားပြီးလူကြီးများလူကြီးတွေမှာလည်းဖြစ်ွားလာတာကိုသိရှိရမှာဖြစ်ပါတယ်ခင်ဗျာ။တစ်နှစ်ပတ်လုံးကူးစက်နိုင်ပြီးဝိုးရည်မှာအများဆုံးဖြစ်ွားတာကိုတွေ့မြင်ရပါတယ်။တော်ရုံမျိုးကမကြံဖြစ်ွားတာကိုသိရှိရမှာဖြစ်ပါတယ်ခင်ဗျာ။အဲ့ဒီချင်းသားကရေကြီးရေကြီးရေတက်များတူတော်နဲ့ရေအိုးရေခွက်ရေစီရောင်ရေအိုးများနဲ့ဝိုးရည်တည်ကြနိုင်တဲ့ဘူးခွဲတာယာဟောင်းများပါပေါ်ပေါ်တက်ကြပါလေခင်ဗျာအဲ့ဒီလိုခြင်းရဲ့ခြင်းဥမှာခြင်းဖြစ်ရအတွက်အခြေခွန်ရဲ့အခန်းကြပြတ်တက်ကြပါလေခင်ဗျာလေအဲ့ဒီခြင်းအရောလေအခြေမှာပို့ပြီးတော့ကဲတက်ကြပါလေခင်ဗျာဟုတ်ကဲ့သူတို့ကယောဂဖြစ်ပေါ်တဲ့လက္ခဏာလေးတွေပြောပြပေးပါဦးဟုတ်ကဲ့သူတို့ကယောဂဖြစ်ပေါ်လာပြီဆိုလို့ရှိရင်ပြတ်တဲ့ယောဂလက္ခဏာတွေကတော့နှစ်ရက်ကနေပြီးတော့ခုနှစ်ရက်ခန့်ကိုအပြင်းကြတာတွေ့ရမှာဖြစ်ပါလေယုတ်အခြင်းခန္ဓာကိုယ်မှာအနိစ္စငါးထွက်ခြင်းတို့လည်းဖြစ်လာကြပါလေ။ရှားနာနေစဉ်၃ရက်မှ၅ရက်အတွင်းသွေးလန့်တဲ့ယောဂလက္ခဏာတွေပေါ်ပေါက်လာပြီးအသက်အရွယ်ရှိလာနိုင်ပါလေခင်ဗျာ။သွေးလန့်ပြီးလက္ခဏာကိုလည်းပြောပြပေးပါဦးခင်ဗျာ။ဟုတ်ကဲ့သွေးလန့်တဲ့လက္ခဏာတွေကတော့ရှားနာရမှာရုပ်ရည်အပြားကျကခြေပြားနဲ့ပြားများအေးဆက်ခြင်းကြာကြတော့လေကလေးများအစာစားခြင်းကစားခြင်းမရှိပဲမှိန်နေခြင်းသို့မဟုတ်ကနာမြေချစ်ခြင်းတို့ကိုတွေ့မြင်ရမှာဖြစ်ပါတယ်။မကြာကနာအော့အန်ခြင်းအန်တဲ့ရီမာလေအညိုရောအဖက်အမြင်လေးတွေပါလာတာကိုတွေ့မြင်ရမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါအဲ့ဒီလိုတွေးလာတဲ့လက္ခဏာတွေတွေ့ရှိလာပြီဆိုလို့ရှိရင်တော့ဆေးရုံစည်းကမ်းတို့အများဆုံးသွားရောက်စဉ်းစားသောက်မှုခံယူဖို့အကြံပေးကြိုက်တော်အပ်ပါတယ်ခင်ဗျာ။ကျောင်းလေးမှာလည်းဆောင်ရွက်ရမယ့်လုပ်ငန်းလေးတွေလည်းဆက်ပြပေးပါဦး။ဟုတ်ကဲ့။စာပြေကျောင်းလေးမှာတော့ကျောင်းသားလူငယ်လေးတွေအဲလာလာစုတည်ရှိတဲ့အတွက်ကြောင့်လို့ကျောင်းလေးကိုစာပြေကျောင်းလေးမှာဆောင်ရွက်ရမယ့်လုပ်ငန်းလေးတွေကိုလည်းအဲဆွေးနွေးပေးပါမယ်ခင်ဗျာ။နံပါတ်1အနေနဲ့ကတော့သွေးလုံးသူကွေရောဂါအကြောင်းဟောပြောပွဲတွေဆောင်ရွက်ပြီးတော့ကလေးတွေကိုသိပညာပေးရမှာပါ။နံပါတ်2အချက်အနေနဲ့ကတော့ကျောင်းသားကျောင်းသူတွေအတွက်အနေနဲ့ဖုံးတွန်လေးစစ်လုပ်ငန်းတွေကိုဆောင်ရွက်တတ်အောင်လေ့ကျင့်သင်ကြားပေးကြမှာဖြစ်ပါတယ်ခင်ဗျာ။နံပါတ်3ချက်နေနေရတော့ရေသွန်၊ရေလဲဘလုတ်ကန်တဲ့ဥက္ကဋ္ဌများမှာကိုလုပ်ငန်းစားတဲ့နှောင်းကိုထည့်ပေးရမှာဖြစ်ပါတယ်။အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့အပိတ်ဆေးတွေခတ်ပြီးဖို့လိုအပ်ပါတယ်ခင်ဗျာ။နံပါတ်4ချက်နေနေရတော့ခန်းစည်းလိုက်ပါများခြင်တော်များကိုပူသက်စေစိန်နဲ့ခြင်တော်များသုံးပြပါတယ်ခင်ဗျာ။နံပါတ်5ချက်နေနေရတော့မိုးရွာဒီမှာကျောင်းသားကျောင်းသူတွေဖြားနာလို့ရှိရင်တော့ဤဆက်ရာကျောင်းမရေးဌာနကိုအနည်းငယ်ပြသဖို့အလွန်အရေးကြီးပါတယ်ခင်ဗျာ